မင်္ဂလာပါရှင် Economic Review ကနေကြိုဆိုလိုက်ပါတယ်ဒီအစီအစဉ်မှာလက်တလောစိတ်ဝင်စားဝယ်ရာစီးပွားရေးအကြောင်းအရာတွေကိုရွေးချယ်တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်အခုဒီဘက်မှာတော့ E-commerce Industry တိုးတက်အောင်လှုပ်ခြင်းဆိုတဲ့အကြောင်းကိုဆွေးနွေးသွားဖို့အတွက်ရွေးချယ်ထားပါတယ်ရှင်ကျမတို့ရဲ့အစီအစဉ်မှာဆွေးနွေးသူအဖြစ်ပါဝင်ပေမဲ့ပညာရှင်ကတော့ဦးဝေးချမ်းပဲဖြစ်ပါတယ်။ဆရာဦးဝေးချမ်းကတော့မြန်မာနိုင်ငံသတင်းမီဒီယာကောင်စီရဲ့အဖွဲ့ဝင်တူဦးဖြစ်တယ်လို့ပဲ UMSCCI အောက်မှာရှိတဲ့မြန်မာ Digital Economy Association မှာလည်း Deputy Chairman အနေနဲ့အတာဝန်ယူထားသူတယောက်လည်းဖြစ်ပါတယ်။ဆရာဦးဝေးချမ်းကတော့ UK Chartered Accountant နဲ့ Singapore CPA တယောက်ဖြစ်တယ်လို့ပဲ BSc Honours Economics Degree နဲ့ MBA Degree တွေကို University of London နဲ့ NTU Singapore ကနေအသီးသီးရရှိထားသူတူဦးလည်းဖြစ်ပါတယ်ရှင်။ဆရာမင်္ဂလာပါရှင်။မင်္ဂလာပါခင်ဗျ။ဟုတ်ကဲ့ပါဆရာ။ဒီပထမအဦးဆုံးအနေနဲ့ပေါ့ဒီ e-commerce industry ကပေါ့ဒီလက်ရှိမှာဆိုလို့ရှိရင်ကျမတို့ရဲ့နေစဉ်လူနေမှုဘဝပေါ့နော်ဘလောက်အတိုင်းအတာအထိပေါ့ဒါလွှမ်းမိုးနေလဲဆရာ။အဲ့ဒါလေးလည်းပထမအဦးဆုံးရှင်းပြပေးပါရှင်။အဲ့ဒါကျတော့ e-commerce ရဲ့ definition ပေါ့မူတူပေါ့ e-commerce ဆိုတာဘာလဲပေါ့။ဒါပေမဲ့အဲကျွန်တော်တို့ကြောင့်နည်းနည်း define လုပ်တဲ့ e-commerce ဆိုနည်းနည်းဟိုဘောင်ခတ်လိုက်တယ်ပေါ့။ဘာလို့လဲဆိုအင်တာနက်မှာတိုက်လို့လိုက် Google မှာ e-commerce company ဆိုဘာထွက်လာလဲ Amazon တို့ Alibaba တို့ပဲထွက်လာတာ哦။တကယ်မတခြားဟာတွေ e-commerce လို့မခေါ်ဘူးလေ။ e-commerce ဆိုတာ online ပေါ်မှာဟိုဆိုင်သဘောမျိုး online ကနေပြီးအရောင်းဝယ်လုပ်နေတဲ့ဟာတွေကိုအဲ့ဒါ e-commerce ဆိုသတ်မှတ်လိုက်တာ哦။အဲအဲ့ဒါဆိုတော့အဲ့ဒီလူတွေကတော့ online သွားနေကြတယ် online သွားနေ online ကအရောင်းဝယ်လုပ်တယ်ဆိုတော်တော်များများကတော့ online မှာပစ္စည်းရှာလို့ရနေပြီလေ။လူတွေကလည်း online positive ဖြစ်နေကြပါတယ်။ breakfast စားတာစား online မှာလို့ရတယ်လေ။ plus you know အိမ်ကမထွက်ဘဲနဲ့တော့လူရဲ့အော်လိုအပ်မှုတွေ online နေရှိရှိမြတ်လို့မလို့ဖြည့်ဆည်းပေးနိုင်တဲ့အခြေအနေတော့ရောက်နေပါပြီ influencer ရှိနေတာပေါ့ online မရှိဘဲနဲ့နေတဲ့လူကတော့ဒီ30အောက်ပိုင်းမှာတော်တော်ရှားပါတယ်ဟုတ်ကဲ့ပါရှင်ဒီ e-commerce industry ကပေါ့เนาะအခုလက်ရှိမှာပေါ့ဘလောက်ဒီပမာဏလောက်ပေါ့ရှိနေတယ်လဲဆိုတော့တိပြရစီရှင်ကျွန်တော်တို့ e-commerce industry ရဲ့ size ကို2018လောက်မှာကျွန်တော်တို့မြန်မာပြည်မှာ measure လုပ်ခဲ့တယ်အဲ့ဒီတော့ measurement ဟိုတိုက်ဆိုင်သွားတာပေါ့ measure လို့ three entity entity ဟို measuring organization 3ခုလုံးကလုပ်ခဲ့တယ်ပထမတော့ USA ပေါ့မြန်မာ consumer union နဲ့ USA ပေါင်းပြီးတို့ကတစ်ခါလုပ်တယ်ပြီးတော့မြန်မာ insider business channel တစ်ခါလုပ်တယ်နောက်ပြီးတော့ German consulting firm K နဲ့စတဲ့နာမည်တော့အတိအကျမမှတ်မိတော့အဲ့ဒီခုကလုပ်တယ်စုစုပေါင်းအဲ့ဒီအချိန်မှာပေါ့၃ရောင်လုံးကအာဥစ္စာပေါ့ figure 100 million ပတ်ဝန်းကျင် e-commerce industry အဲ့ဒီ size ရှိရအတန်းတရာပတ်ဝန်းကျင်ရှိတယ်ဆိုပြီးခန့်မှန်းလိုက်ကြတယ်အဲ့၃ရောင်လုံးကအဲ့ဒီပတ်လည်ပဲဟုတ်ကဲ့ပါအဲ့ဆိုရင်ဒီကဘာမှာရောဘလောက်အခြေအနေရှိပါလဲရှင်အဲ့ဒီကဘာမှာကျတော့ဩတော်တော် normally က e-commerce industry ပေါ့ online commerce industry ရဲ့ size ကိုဘာနဲ့ measure လုပ်လဲဆိုတော့သူက GDP နဲ့ compare လုပ်တာပေါ့ကိုနိုင်ငံ GDP ကဘလောက် percentage ရှိလဲတော့ခုနပြောတဲ့မမပြီဆိုရင်တော့အဲ့ဒီတန်တရာဆိုရင် GDP 70 billion လောက်နဲ့တွက်လိုက်မယ်ဆိုရင်မြန်မာပြည်ရဲ့ GDP ရဲ့ 0.13 ရာခိုင်နှုန်းလောက်ပဲရှိတာပေါ့အဲ့ e-commerce industry size က US မှာဆိုရင်တော့အာကျွန်တော်လည်းကြည့်လိုက်မယ်နော်မမအောင် US မှာဆိုရင်တော့ GDP ရဲ့ 3.5 ရာခိုင်နှုန်းရှိတယ်တရုတ်မှာကျတော့ GDP ရဲ့ 6 ရာခိုင်နှုန်းရှိတယ်တရုတ် e-commerce industry က US ကပိုကြီးပါတယ် online industry ကနောက်ပြီးတော့အာအာရှလူတွေနဲ့ compare လုပ်မယ်ဆို Vietnam မှာဆိုရင်အာ 1.6 ရာခိုင်နှုန်းအာ value က e-commerce value ကတော့ 4.4 billion Indonesia မှာဆိုရင် 20 billion value ရှိတယ် Indonesian GDP ရဲ့ 1.8 ရာခိုင်နှုန်းပေါ့မြန်မာပြည်ကတော့အဲ့ဒီ GDP ကလည်းသူတို့ထက်နေတယ် value ကလည်းသူတို့ထက်နေတယ်ဒါ percentage ကလည်းသူတို့ထက်နေတယ်ပေါ့အဲ့ဆို e-commerce industry ကအများကြီး develop ဖြစ်ဖို့အခွင့်အရေးတွေရှိနေသေးတယ်ပေါ့ဟုတ်ကဲ့ပါဆရာဒါအခုဆရာပြောတော့တာဒါ2018ခုနှစ်ရဲ့ဒါအခြေအနေပေါ့နော်ဆိုတော့အခုလက်ရှိရောဆရာအခြေအနေဘယ်လိုရှိပါသလဲရှင်ဟုတ်ကဲ့ခုနကပြောတဲ့မမာပြည့်ရဲ့ data ကတော့2018မှာကောက်တာပေါ့တခါပဲကောက်ခဲ့ပါတယ်ဟိုခုနကတရုတ်တို့ဟိုအမေရိကတို့အဲဒီဗီယက်နမ်အင်ဒိုနီးရှားရဲ့ data ကတော့2019-20 2021အဲ့ပတ်ဝန်းကျင်မှာလောက်ခဲ့တာပေါ့အဲဘယ်လိုဖြစ်လက်ရှိအခြေအနေမှာဘယ်လိုဖြစ်သွားလဲဆိုတော့ဒီ2020မှာကိုဗစ်ဖြစ်သွားတယ်လေ2021မှာအစောအပြောင်းလဲအဲ့ဒါဆိုတော့အဲ့ဒီမှာအီကော်နမီကတော်တော်ကျသွားတယ်ပေါ့အီကော်နမီက20လောက်ကျသွားတဲ့အချိန်မှာအဲ့ဒီမှာ e-commerce industry အဲ့တည်းအများကြီးပိုကျသွားတယ် e-commerce industry က80%ခန့်လောက်အောင်ကျသွားတာဟုတ်ကဲ့ဒါပေမဲ့ဘာဖြစ်လို့ဆို online မှာ because activity ဟို anti government အဲ့ဒါတွေရဲ့ activity က online ပေါ်ရောက်လာတာပေါ့ so online မှာအာတက်သမားကမ္ပဏီတွေ e-commerce company အကြီးတွေတို့က attack လုပ်ကြတဲ့အချိန်မှာအဲအဲ့ဒါဆို e-commerce industry ကတော်တော်လေးကိုကျသွားတာပေါ့နော်အဲအဲ့ဒါဆိုတော့အကြမ်းမြင့်ကျွန်တော်တို့ခန့်မှန်းတာတော့80ရာခိုင်နှုန်းလောက်ကျသွားတယ်နော်အဲ့ဒါဆိုအဲအဲ့ဒါပါပဲနောက်ပြီးတော့အဲ့ဒါကိုဘာနဲ့သက်သေပြလဲဆိုကျွန်တော်မှ statistics ရရှိပါတယ်ဒါပေမဲ့ statistics တော့အခုတော့မပြောတော့ပါဘူးဆိုနေနေဟိုကပြည့်နေမှာဆိုတော့ statistics တွေအာမြန်မာ post statistics ဆိုတခြား online shopping အကြီးစား statistics ဆိုကျွန်တော်မှရှိပါတယ်အဲကျသွားတယ်ဆိုတာဒီ80ရာခိုင်နှုန်းကျသွားတာတေချာလောက်ရှိတယ်
And at the same time, who generate that they are a lot of the online mobility, a lot of the company, what do you mean? Pay what? Uma grab some shiro. Okay. You know, food to you, to door to door, machine the love to why. And I wrote, you know, popular people, so food delivery at Kuwait generally, food panda by January. Generally, machine the love to why. Through all the online boa, e commerce the mari, global boa. Online load and loadable. Okay, Basia. Kona Asia Bureau solution, the e commerce industry at 80% of the Jadoi Lipitan. Okay, Basia. Araga, Leshio, Araga, Kapi Lucia, Jadoa, Valesia. In general, well, COVID, Pire Chimaro, COVID, Dreamaro, the Cavallo and Tech and Tacharo, HMA General, but people are general, so I'm young Pitoro, Eddie, Cyberma, Internet Boma, Cyberbullying, no social punishment, or Yam Yawaro, online ma. Jawa, where imitate Catwara, online giant, a G, a G, the Maria, Lua, Toto Catwara. Okay, Catwara, Arimari, Arima Dawarabo. Now we are, oh, to COVID, let be wow, a cool chain, my lessy chain, and my tech giants, what tech G to Romina, Uma, Facebook, do Google, do Microsoft, do Asa. Oh, Volumia, Jawa, Luria, online with Domesa, I've been to Bimatra, Jaroli, Luria Town, the Hound, the Rubo, Bimatra, I've been Yantra, I've been to Jaro. Online the Marian and the Jawa. I just throw a retrenchment in Myanmar, Google, so 12,000, Microsoft, so 11,000, a load of Mario, retrenched, a load of double, Facebook, so like 12,000, a load of like double. Eri, the Gabada one, Pitabo. Eri, Asian tech giants, they draw Dokaya Bar, Uma Indonesia Masu, Kudoshi, Eri, Tokubilian, Eri, Kojan, and Poundare, Indonesia, Chizong e commerce. Bo. Arale, throw there. When I restrained okay, but I let the okay, happy day. Single was a little shoppy here, shoppy yaho, C group, SE group. Every I let the dollar, oh, Sabo, or funding issue with Pinny, or transaction volume in a Jawa. In general, and I take a low money at the industry and then a down here. My mother will be negative for Piawarabo. Okay, Masia. Conas, Jamaru di, a Yapi Nepono, Jinia solution, or Mother Food Paint, Lulu Hamu, Jamaru de la Jinia Bonoso, and I got it at Facebook Gunny Jamaruta. Don't be really hard, need her bonoso. Tanga Facebook being a bono, the town Barrio Tonyales, I like the others. Normally, the online shops or any online, I don't know, a cheese artist to draw, throw any through website, Shiabo. Okay. And website Gale, my daughter, my machine Jabo, or there's a website, Osa. And the server board bari era mori pay amazon web server aws fees ba pay ara mya ro ma tat nai ya ro bo e ma tat nai no lai chou yi lo ya ba de ari server shi de website shi ye ha de ya bo era a phyin aku ari facebook ma ari negative comments de social ba era myo bo cyber bullying ni mya la ro hu ga facebook ga ni telegram ba ko shwe ja de bo ho era myo era ari a chein ni shi ba de okay ba sia Daddy, Scacona Billabo, the online marriage, Maru, don't be Lucian, who's a Lingle Muri, Miala, she is Surabono, the online Lingle Muri Kayo, oh, Lauti Yamabo, Maru D. Don't swear the ribbon, Sadon Duri, don't do any alice. Online Lingle Muri, I like who increase pinet. Potene. Babillo Potene, Lesoro, the online shop G, established with the online shops there, through a dialogue handed through a Ane Warabo, Ane Waro, they visible Mapito. ตัวตะคู่ပြောလိုက်ဟာဒါဘူးဘူးဘူးဟာအမှရှောက်ရေးကြတော့သူတို့ကဘယ်လိုလဲဆိုတော့သူတို့ကရှေ့ဆောင်သွားတယ်လေသူတို့ကအင်ဒัสထရီယယ်လေးလောက်တယ်လို့ဆိုတော့အင်ဒัสထရီယယ်စတန်ဒတ်ကိုဆက်လောက်တယ်လို့တယ်တယ်မလားဘာတွေရီဖန်ပေးမယ်ဘာတွေအက်ရှင်းလုပ်မယ်ညီမအင်ဂျီဝင်အင်ဂျီမကြိုက်ဆိုရင်အွန်လိုင်းရှောက်ကြီးရေဆိုရင်အက်ရှင်းလုပ်ပေးမယ်ရီဖန်လုပ်ပေးမယ်အဲသူတို့ကစတန်ဒတ်
အထွက်ပြေးတဲ့လူတွေပိုပေါ်လာတယ်။အဲအဲ့ဒါမျိုးပေါ့။နော်ဘာလို့လဲဆိုတော့ industry leader တွေကအရေးကြီးတယ်။ပြီးတော့ဒီ e-commerce industry မှာ lead လုပ်တဲ့လူကအရေးကြီးတယ်။ဘာဖြစ်လို့လဲဆိုတော့ e-commerce industry မှာတနိုင်ငံတွေမှာအများကြီးမရှိဘူး။ဥပမာ China ဆို e-commerce မှာဒီ Tencent Alibaba Tencent ဆို WeChat လုပ်တဲ့ company လေ။ Tencent ဆို Alibaba လို့ဆိုတဲ့ China အကြီးမှာတော့အများဆုံး၅ခုပဲရှိမှာအကြီးတယ်။အဲ့ America မှာဆိုအကြီးပါစဉ်းစားမိလေအမေဆုံး rising ဘူးဆိုတဲ့ Shopee အဲ့ဒါလေးပဲ Lazada Indonesia ဆိုလဲအဲ Tokopedia နဲ့ Gojek ပေါင်းတာအဲ့အဲ့ဒါလေးတွေပဲစဉ်းစားမိတယ်လေအများကြီးမရှိဘူးအဲ့ဆိုအဲ့ဒီခေါင်းဆောင်ကြီးတွေက lead လုပ်နေတာအဲ့ဒီခေါင်းဆောင်တွေဒုက္ခဖြစ်ရင် fly by night operator အဲ့ဒါအရင်ပေါ်လာအဲ့ fly by night ဆိုတာဒီမှာဒီနေ့လုတ်ပြီးနေ့ပြန်ထွက်ပြေးတာမျိုးအဲ့ fly by night ပေါ့ညချိန်ထွက်ပြေးတာမျိုးအဲ့အဲ့ဒါတွေပေါ်လာအဲ့ဒါတွေပေါ်လာရင် consumer fraud တွေက automatically တက်လာအဲ့ဒါမျိုးပေါ့အဲ့ဒါဆိုတော့အဲ့ဒီဟာအရေးကြီးတာပေါ့နော်အဲ့ဒါဆိုတော့ကိုယ်နိုင်ငံအကြီးတွေလည်းဟို online လုပ်တဲ့လူတွေအကြီးတွေလည်းကတိကောင်းဖြစ်သွားပြီပါဖြစ်လေတခြားနိုင်ငံလူတွေဝင်လာမှာပဲပြီးတော့ online က normally က
transaction တွေရှိနေမှာပဲလေအဲဆိုမြန်မာပြည်ရဲ့ company တွေ market share နည်းသွားတာပဲအဖတ်တင်တာပေါ့ဟုတ်ကဲ့ပါဆရာအဲ့ဒါဆိုရင်ပေါ့နော်ပို့ပြီးတော့လုံခြုံစိတ်ချပြီးတော့ပို့ကောင်းမွန်နေပေါ့ဒီ cyber space ဖြစ်အောင်လို့ဆိုလို့ရှိရင်ဘယ်လိုတည်ဆောက်ရမလဲဆိုတော့လေအကျဉ်းပြုပေးပါအောင်ဆရာအဲ့ဒါဟိုလေဟိုတရုတ်နိုင်ငံသမ္မတပေါ့စီချင်မင်းရေးထားတဲ့ book ပေါ့ governance of china တွေမှာသူကရေးထားတယ် cyber space cyber space ကိုတရုတ် cyber space ကိုမစိုးဘူးလေသူတို့ဆိုရင် safe လည်းဖြစ်တယ် company အကြီးတွေလည်းပေါ်လာတယ်စဉ်းစားကြည့်လေ alibaba တရုတ် tencent ကတရုတ် tencent ဆို wechat pay လေ and တခြား blah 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 အများကြီးလေတရုတ်ပဲနော်အခုဟိုအမေရိကန်မှာအမေဇုန်နဲ့ပြိုင်ဖို့နာမည်ကြီးနေရှိဆိုတာရှိရဲ့အဲ့ဒါအင်ဂျီရောင်းတာပဲအဲ့ဒါလည်းတရုတ်ကပဲဟုတ်ကဲ့ပါအဲ့ဒါမျိုးပေါ့အကြီးတွေပေါ်လာတယ်ဆိုသူက cyber space ကိုဟိုဘယ်လိုထိုင်အောင်မလဲဆိုသူကသုံးချက်ပဲရေးထားတယ်နံပါတ်1ကအာ sounds server cyber culture ပေါ့ cyber culture ကိုကောင်းအောင်ပဲပေါ့ cyber ရင်ကျင်းမှုရှိရမယ် cyber space ပေါ်မှာဒီမှာဟိုရိုင်းရိုင်းဆိုင်ဆိုင်ဆဲနေတာပတ်လဲဆဲနေတာကိုဂုံယူပြီးဒီဟိုပြဒီပြနေတာကိုဂုံယူပြီးလုပ်လို့မရဘူးတဲ့ရင်ကျေးဘူး cyber space ရင်ကျေးဘူးဆိုတာတခုရှိရမယ်အဲတရုတ်ပြည်ရဲ့သတ်မှတ်ချက်နံပါတ်1ဘာကျွန်တော်ဘာလို့ဥမာယူရလဲဆိုသူတို့ cyber space အကြီးဖြစ်သွားတာကို company တွေကလည်းအများကြီးအရန်ကောင်းတဲ့ company တွေအရင်ထွက်လာတာကိုအရင်ကြီးမားတဲ့ company တကဘာလုံးအုံဆိုးနိုင်တဲ့ company တွေတရုတ်ပြည်ကထွက်လာတာကိုနော်အဲ့ဒါဆိုတော့အဲ့ဒါနံပါတ်1အဲ့ဒါအဲ့ဒီရင်ကျေးမှု cyber ရင်ကျေးမှုက cyber space မှာရင်ကျေးမှုရှိရမယ် online ပေါ်မှာနံပါတ်2က online ပေါ်က governance ကိုတည်ချလုပ်ရမယ် governance ဆို online ကိုအုပ်ချုပ်တာ online ကိုအုပ်ချုပ်တာကိုပေါ့လို့မရအခုအချိန်မှာ online မှာအုတ်ချုပ်မှုမရှိတယ်လို့ပြင်တယ်။ဥမာညီမကြောင့်ကြောက်ရိုက်လို့ရှောက်ရေးလို့ရပြင်ကျွန်တော်ဘာမှမဖြစ်ဘူး။ဟာအိဗေမမရှိတာ။နော်အဲ့ဒါဆိုအုတ်ချုပ်မှုဆိုတာဘာနဲ့တော့လဲဆို law enforcement ပေါ့။ဘာဖြစ်ရမလဲ online မှာ civil တယောက်တယောက်ယင်ကြီးရမယ်။ decent ဖြစ်ရမယ်။ဒီမှာမဟုတ်တဲ့ကြောက်လို့နေလို့ online ကိုသုံးလို့ပြီးလုံးလို့မရအောင်။ plus ဟိုမလိုအပ်တဲ့ဒီမှာဘာအရင်မရအဖတ်မရ practices တွေပေါ့လုပ်တဲ့ဟာတွေကို online မှာမရှိသေးဘူး။အဲ့ဒါကိုတရုတ်က govern လုပ်တယ်။ govern လုပ်တယ်ဆိုတော့ဒီမဟုတ်တဲ့လို့နော်မင်းထောင်နှံစာမယ်ပေါ့အဲ့ဒီသဘောပေါ့ law enforcement ကစထရောင်းဖြစ်တယ်ပေါ့အဲ့ဒါဆိုဘာဖြစ်လဲအဲ့ဒီ governance ပေါ့ online ကို govern problem လို့ရတာနံပါတ်3သူတို့ပြောတာအဲ့ဒီ development နဲ့ governance ကဟဲနေနေသွားမယ် online develop ဖြစ်ရင် online အုပ်ချုပ်တဲ့ဟာလည်းလိုက်လာမယ်ဒီတိုင်း online ပဲ develop လို့မပြောင်းအဲ့ဒါကတော့မြန်မာပြည်ရဲ့ weakness ဖြစ်သွားတယ်လို့တော့ကျွန်တော်ခံစားရတာပေါ့ဥပမာဆိုမြန်မာ2013လောက်တော့ online facebook အကုန်ပွင့်သွားတယ်လीဒါပေမဲ့အဲ့ဒီဟာကို govern လုပ်မယ်ဟာအားနေသွားတော့ဘာဖြစ်လဲအဲ့ဒီ online မှာဖြစ်ချင်တယ်လို့ဖြစ်နေတာပေါ့လူတိုင်းလူတွေလျှောက်ပြောချင်လို့ပြောတည်းမှာမဟုတ်တာလေဆွတ်ဆွဲလဲဘာမှဖြစ်ဘူးအဲအဲ့ဒီသဘောမျိုးဖြစ်နေအောင်အဲ့ဒါကိုဟိုတရုတ်အစိုးရအဲ့ဒီမူသုံးခုချပြီးသူတို့ကပြင်ဆင်ထားတဲ့သဘောပေါ့ဟုတ်ကဲ့ပါဆရာအဲ့ဒါဆိုလို့ချင်းဒီ e-commerce ပေါ့နော်ဒီဖွံ့ဖြိုးတိုးတက်လာမှုနဲ့အတူပေါ့ဒီစားသုံးသူကာကွယ်ရေးရပေါ့ဒါအရေးတကြီးလိုအပ်လာတာပေါ့နော်ဆိုတော့အဲ့ဒါကရောဘလောက်အတိုင်းအတာအထိသက်ဆိုင်နေရလဲဆိုတော့ဆရာဆက်လက်ပြီးတော့ရှင်းပြပေးပါအောင်ဟုတ်ကဲ့ဟိုတလောရတာဒီ online မှာ gambling ကနေဟိုဟိုလောင်းစားရေလောက်တာတွေဖမ်းမိပါသေးတယ်လေကောင်းပါတယ်အဲ့ဒါဝင်ဖြစ်ရဖမ်းမိတဲ့အပြင်အဲ့ဒီလူတွေကဘလို့ punishment လုပ်လဲဘလို့ဒဏ်ခတ်လဲဆိုတာပါဟို publicity ပေါ့လူသိရှင်ကြားလုပ်ဖို့အရေးကြီးဟဲ့ပေါ့အဲ့ဒါမှလူတွေကဆက်မလုပ်ပါလေမဟုတ်ရင်ပြရမလားဖမ်းမိတဲ့ပြည်ကဘာမှလည်းမဖြစ်ဆိုငါဆက်လုပ်ပါတခြားလူတွေဆက်လုပ်ပါငွေအတူတူတာအစား online မှာရောင်းနေတာရှိတယ်အေးအဲ့ဒါမျိုးပေါ့အဲ့ဒါဆိုနံပါတ်1ကခုနဟိုမူသုံးခုပေါ့အဲ cyber space culture ကောင်းအောင်မယ်ပြီးတော့ cyber space governance cyber space အုပ်ချုပ်မှုကရှိအောင်ရှိရမယ် plus cyber space ဟိုစားတိုးတက်မှုနဲ့အုပ်ချုပ်မှုက hand in hand တန်းတူတက်လာမယ် cyber space ပြီး open ပြီးတော့မတူအုပ်ချုပ်မှုကမရှိတော့မရှိဘူးလေအေးအဲ့သုံးခုနံပါတ်1အဲ့မူအနေနဲ့ရှိရမှာပေါ့ဟဲ့နံပါတ်2ကတော့အဲ့ဒီ law enforcement ပေါ့တခုခု cyber space ဆိုမဟုတ်ရလို့ထဲဆိုရင် law enforcement ကပြပြတော့ဒါခိုင်တွေ့ရမှာပေါ့မဟုတ်ရင်လူတွေကမော်ဒီဆက်လောက်ကြမှာပဲအဲ့ဒါမရှိဘူးဆိုရင်နားနံပါတ်2ပေါ့နောက်တစ်ခုကတော့နေ the nature of the industry ဟောခုနညီမကပြပြသလိုဒီ industry ကcompany အကြီးတွေဥဆောင်มาဖြစ်တဲ့ industry specifically ဥဆောင်လို့မရအောင်အဲ့တော့ specifically လဲဆိုဗျာဂျပန်ညီမကြီးကပတ်စံယူပြီးကျွန်တော်ထွက်ပြီးရောလဲဘာမှမဖြစ်တာအဲ့ဆို company အကြီးတွေဆိုတို့ reputation ကိုစောင့်ထိန်ပြီလေဟုတ်တယ်မလားအာဒီ company ဥမာ company ABC ကဒီလိုကြီးလားဆိုပဲအဲ့ဒါမှတို့ကပြောခံမှာမဟုတ်ဘူးအဲ့ဆိုတို့ကဥဆောင်အောင်မဲ့ industry အဲ့ဆိုအဲ့ဒီအကြီးတွေဥဆောင်နိုင်မှ industry standard တွေပေါ်လာမယ်နော် e-commerce law တွေ e-commerce regulation တွေတို့နဲ့တန်းတူတူလုပ်ရမယ်အဲ့ဒါလုပ်ချင်အပြည့်ပါဖြစ်လေconsumer protection အလိုလိုမြင့်တင်လာနိုင်မယ်။ဘာဖြစ်လို့ဆိုအသေးသေးသေးလေး fly by night တွေကကြာဆင်းလာတာ哦။လိမ်လည်မှုတွေကကြာဆင်းလာ။အဲဒါဆိုရင် consumer တွေ automatically သူတို့က protection ရအောင်ပါပေါ့။ဟုတ်ကဲ့ပါဆရာအခုလိုမျိုးကျမတို့ရဲ့အစီအစဉ်မှာဝင်ရောက်ပါဝင်ဆွေးနွေးဖြစ်ကြပြီးတော်ရတဲ့အထူးပဲကျေးဇူးတင်ပါတယ်ရှင်။ကျေးဇူးတင်ပါတယ်ခင်ဗျာ။ပရိသတ်များရှင်အခုတစ်ပတ်မှာတော့ e-commerce industry တိုးတက်အောင်လုပ်ခြင်းဆိုတဲ့အကြောင်းကိုဆွေးနွေးခဲ့ပြီးဖြစ်ပါတယ်။
ကျမတို့ရဲ့အစီအစဉ်ကိုကြည့်ရှုနေကြတဲ့ပရိသတ်တွေကိုလည်းကျေးဇူးထူးပဲတင်ရှိပါတယ်ရှင်။ဒီအစီအစဉ်ကနေစီးပွားရေးနဲ့သက်ဆိုင်တဲ့အသိပညာဗဟုသုတတွေကိုမျှဝေပေးနိုင်မှုအပတ်စဉ်တိုင်းတင်ဆက်ပေးသွားမှာဖြစ်တဲ့အတွက်ကျမတို့ရဲ့အစီအစဉ်ကိုစောင့်မျှော်ကြည့်ရှုကြဖို့အတွက်ဖိတ်ခေါ်ရင်းနဲ့နှုတ်ဆက်လိုက်ပါတယ်ရှင်။